မြန်မာနိုင်ငံအရှိတောင်ပိုင်းဒေသတွေနဲ့ကချင်ပြည်နယ်တွေမှာလူသားချင်းစာနာမှုဆိုင်ရာဝင်ရောက်ကူညီခွင့်အတွက်ကန့်တက်ချက်တွေပိုတိုးလာနေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှူးရုံး UNOCHA မြန်မာကထုတ်ပြန်လိုက်ပါတယ်။အခုလိုကန့်တက်ချက်တွေပိုတိုးလာတာကြောင့်အကူအညီလိုအပ်နေတဲ့တူရီစီကိုအရေးပါတဲ့အကူအညီတွေပေးအပ်နိုင်ဖို့အဟန့်အတာဖြစ်နေရတယ်လို့စက်တင်ဘာလ20ရက်နေ့ကထုတ်ပြန်ထားတဲ့ UNOCHA မြန်မာရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒါအပြင်နိုင်ငံတော်ဝန်မှလည်းလက်နက်ကင်ပြည်ပခါတွေဆက်လက်ဖြစ်ပွားနေပြီးအထူးသဖြင့်နိုင်ငံအနောက်မြောက်ပိုင်းနဲ့အရှေ့တောင်ပိုင်းတွေမှာဆက်လက်ဖြစ်ပွားနေတာကြောင့်အိုးအိမ်ဆုတ်ခွာထွက်ပြေးရသူတွေစဉ်ဆက်မပြတ်ရှိနေသလိုအရက်တာထိခိုက်တေဆုံးမှုတွေလည်းဆက်လက်ဖြစ်ပေါ်နေတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။2023ခုနှစ်စက်တင်ဘာလ17ရက်နေ့အထိကုလသမဂ္ဂရဲ့နောက်ဆုံးကိန်းဂဏန်းတွေအရမြန်မာနိုင်ငံတဝက်မှာပြည်တွင်းနေရဆုတ်ခွာသူလူဦးရေတည်တမ6တန်းကျော်ရှိလာပြီဖြစ်တယ်လို့လည်းပြောပါတယ်။တဆက်ထဲမှာပဲဆိုးရတဲ့ရာတီဥတုအခြေအနေတွေကြောင့်နေရအများပြားမှာရေကြီးရေလျှံမှုတွေဆက်လက်ဖြစ်ပေါ်နေပြီးရှင်းဆွဲဒုက္ခတွေနဲ့ရင်ဆိုင်ရာတူတွေရဲ့နေထိုင်ရေးကိုပုံမဆိုးရစေတယ်လို့ UNOCHA မြန်မာရဲ့ထုတ်ပြန်ချက်ကဆိုပါတယ်။